အခုမြင်ရတဲ့ခြုံငယ်ပိတ်ပေါင်းတွေနဲ့လူသူကင်းမဲ့နေတဲ့နေရာဟာတော်ရင်တနေရာတော့မဟုတ်ပါဘူး။စကိုင်းမကွေးချင်းသုံးပွင့်ဆိုင်ဒေသတွေကမကွေးတိုင်းခံကောမြို့ရဲ့မြောက်ဘက်45မိုင်လောက်ဝေးတဲ့စမ်းမြို့ဆိုတဲ့ရွာလေးပါ။မြေသားမြပေးကစမ်းမြို့ရွာဟာလမ်းမဆက်သွေးခတ်လို့ခီးသွွားဧည့်သည်တွေတော်ရုံမရောက်နိုင်ပါဘူး။ဒါပေမဲ့စစ်ကောင်စီတပ်သားတွေနဲ့သူတို့လက်အောက်ခံပြူစော့တီအဖွဲ့တွေရောက်သွားပါတယ်။ဆရာနာသိန်းနာကိုစန့်ကျင်လို့ဆိုပြီးနှိမ်နှင်းဖို့ရောက်သွားတာပါ။ဒါကြောင့်အင်ဂျင်နီယာလောက်နဲ့လူဦးရေ1000ရှိတဲ့ရွာလေးဟာတချိန်ကရိုးရာယဉ်ကျေးမှုပွဲတော်လေးတွေနဲ့ငြိမ်းချမ်းခဲ့ပေမဲ့ရှိသမျှမီးလောင်ပြကြပြီးအရင်လိုဘဝပြန်ရဖို့ခက်ပြီလို့စမ်းမြို့ရွာသားအသက်80အရွယ်ဦးတင်ဝင်းကပြောပါတယ်။ကထိန်ပွဲတို့ဖရားပွဲတို့တပေါင်းတကူတွေမှာသာပြီးကမှရှံပြီးဝဲလို့အစုံမကွာအဲ့ဒီဟာခေကုန်းလုံးကတော့ခါအေးအေးချမ်းချမ်းလေးနေရတယ်ကွာအခုကျတော့ဟိုဒုက္ခပေါင်းလုံးကျုံနေပါကွာပြောမပြတော့အောင်ခံစားပါတကွာအခုအရင်အင်းလိုမျိုးကိုစောက်ပါမယ်ဆိုတော့လေစောက်နှင်းလို့မလဲမဟုတ်ပါဘူးတိုးထဲမှာနေတိုးထဲမှာဒီဆိုလို့တို့မှာပါကွာဦးတင်ဝင်းလိုပဲအသက်53နှစ်အရွယ်ဒေါ်ဝင်းရွှေကလည်းသူ့မိဘတွေစောက်ပေးခဲ့တဲ့အိမ်လေးကိုသူ့ဘဝမှာပြန်ဆောက်နိုင်မှာမဟုတ်တော့ဘူးလို့ဝမ်းနဲ့ကြည်ကွဲနေပါတယ်အမတို့အိမ်လည်းမိထဲပါသွားပါတယ်အမတို့အိမ်ပေါ်ရှိပစ္စည်းလည်းဖာတစ်ခုမှမရလိုက်ပါဘူးဆုံရှုံသွားပါတယ်အမတို့ရွာကိုစစ်ကောင်စီနဲ့ပြည်စော်တီတွေပူးပေါင်းတဲ့နေရာမိစုသွားပါတယ်အမတို့ရွာကိုစစ်အာဏာရှင်ကိုတော်လှန်တဲ့ရွာဆိုပြီးမိစုသွားတာဖြစ်ပါတယ်အမရဲ့တတတကူမှာတခါပါလဲမခံစားမိပါဘူးအခုအင်ကျမတို့အင်မီလောင်သွားတဲ့အချိန်မှာကျမတို့မှာငိုပြီးဝမ်းနေမိခဲ့ပါတယ်ကျမဖီအင်မီပါတွေဆောက်ခဲ့တဲ့အင်လေးကိုကျမဘဝမှာတလိုလဲဆောက်နေတော့မှာဘူးဆိုပြီးမှကျမဝမ်းနေပြီးမှငိုစေးခဲ့မိပါတယ်သူတို့သားမိမှာလေယာမီလဲမရှိလို့ဟင်းသီးဟင်းရွက်တွေကိုဖောက်တယ်ယူပြီးပြန်ရောက်နေရတယ်လို့ပြောပါတယ်သူ့လိုပဲအင်ဆုံးရှုံးလိုက်ရတဲ့အသက်36နှစ်ရွယ်ပညာရေးဝန်ထမ်းဖြစ်ခဲ့တဲ့ဒေါက်သေးမှာလဲအဲ့ဒီနေ့ကမြင်မြင်ဖခင်ရဲ့သမီးနဲ့အတူထွက်ပြေးခဲ့ရပြီးအရင်လိုဘဝမျိုးပြန်ရောက်ဖို့ကတော့အာနာရှင်စနစ်ခြုံငိမ့်သွားမှဖြစ်တော့မယ်လို့ပြောပါတယ်။ဟောကျမတို့အစီအကြောင်းထိုးလို့လောက်နောက်ကြီးကြတဲ့အချိန်ကျမှကျမတို့ကညမညောင်ဖေးရဲကျမသမီးလေးရဲကျမရဲဒါအတောင့်မလွယ်စီထွက်ပြေးခဲ့ကြရတာပါ။ဆောင်းထားခဲ့တဲ့မြတ်ပစ္စည်းတွေရဲ့အိမ်ကြီးရဲ့ကုန်းကောက်စရာကမကျန်အောင်ကိုအကုန်လုံးမီးလောင်ထဲပါသွားတော့တာပါ။အရာချင်းတွေမျိုးတွေကတော့သတိရတာပါ။ဒါမဲ့အဲအရာချင်းတွေမျိုးမူလာတင်းပြန်ရဖို့ဆိုတော့စစ်ကောင်စီအာဏာရှင်စနစ်ပြုတ်ကျသွားမှပြီမှာဆိုတော့အခုကတော့အားခေပြီးရုန်းကန်နေတာ။သူလည်းလက်ရှိမှာတော့တီးနံပေါ်တဲ့အချိန်မှာနေစားအလုပ်နဲ့ရပ်တည်နေရပါတယ်။ဇန်မျိုးရွာလေးကိုစစ်ကောင်စီတပ်သားနဲ့ပြူစော်ရီအဖွဲ့တွေက၅ချိန်တန်းတန်းမိရှို့ခဲ့လို့ရွာလုံးချွတ်ပျက်စီးပြီးဆုံးရှုံးမှုတန်ဖိုးကျပ်သိမ်းပေါင်း3000ထက်မနည်းရှိတယ်လို့ရွာသားတယောက်ဖြစ်တဲ့ကိုရှမ်းကြီးကရှင်းပြပါတယ်။ကျွန်တော်တို့ရွာကနေအိမ်ဒါ200ကျော်လုံးအကုန်လုံးนี่ลองจักซี้ตั๊กให้เลยเปียอ่ะเราတို့အစောဦးလေးဆိုလို့ရှိရင်ဒါစာတန်ကြောင်းလာကြည့်ကြတော့ຢາກซี้တယ်ဆီခဲနေရောဒါလာကြည့်ကြလို့တခုမှမကျန်ဖုံးကြောင်းကလွဲရအကုန်လုံးຢາກซี้ตั๊กပါဖြစ်ပါတယ်ဗျာကျွန်တော်တို့ຢາກကຢາກซี้ตั๊กတဲ့ဟိုတိအင်ကိုကာလာပေါက်ဈေးဆိုချင်တာတင်းတရား50ရဲ့အထက်မှာရှိပါတယ်ဗျာဒါဒီဘာလုံးຢາກซี้ตั๊กတာဖြစ်တဲ့တော့အကုန်လုံးဆုံးရှုံးမှုစုစုပေါင်းဆိုလို့ရှိရင်ကျွန်တော်တို့ပြည့်မြောက်နှုံးဟို150ကျော်တော့မှဆိုလို့ရှိရင်တိမ်ပေါင်း3000ကျော်လောက်ຢາກซี้ဆုံးရှုံးကတာဖြစ်ပါတယ်ဗျာသူတို့ຢາກဟာပူစော်တီအဖွဲ့တွေအားကောင်းတဲ့ຢາກလို့ဒီသက်ကန်ဒီပြောဆိုတဲ့မြောက်ခင်ရန်ရွာရဲ့အရှိတ်ဘက်မှာရှိနေတာပါ။ဒေါ်ဝင်းရွှေကတော့အခုလိုမိရှုခဲ့သူတွေကိုတလုံးခွင့်လွန်မှာမဟုတ်ဘူးလို့ပြောပါတယ်။အမအနေနဲ့တော့မိရှုတဲ့သူတွေကိုအမအနေနဲ့တော့ကိုယ့်ရဲ့အင်တအင်လုံးပါကတေဝါလုံးကိုပါမိရှုတာဖြစ်တဲ့အတွက်အမကတော့ဇယ်လူတွေကိုဘယ်တော့ပါလဲပါမကြည်နိုင်ပါဘူးဖယ်တော့ပါလဲခွန့်လွန့်နေမှာမဟုတ်ပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့မကွေးတိုင်းပြောခွင့်ရသူလူမှုရေးရာဝန်ကြီးဦးဝင်းရဲထွန်းကို RFA ကဒီဇင်ဘာလ27ရက်နေ့ကဆက်သွယ်မေးမြန်းရမှာတော့သူ့အနေနဲ့စီရေလုံချုံရင်းနဲ့ပတ်သက်တာတွေမသိလို့ထုတ်ပြန်လို့မရှိဘဲပြည်အောင်စုအဆင့်ကသာထုတ်ပြန်တယ်လို့ပြောပါတယ်။သူ့အနေနဲ့တော့ပြည်သူတွေစားနပ်ရိက္ခာမပြတ်အောင်အခက်ခဲကြားကနေလှုပ်ပေးနေတယ်လို့လည်းပြောပါတယ်။ဒါပေမဲ့ရွာသားတွေကတော့အခုချိန်ထိဘေးလွတ်ရာတောတောင်တွေထဲမှာဖြစ်တယ်လို့ရှင်းတန်းနေထိုင်နေရတာနှစ်နှစ်လောက်ရှိပြီလို့ပြောပါတယ်။ဒါကြောင့်မိုးတံလေးတံခဏတိုင်းမဲ့အမိုးကားပစ္စည်းတွေစားတောက်စရာနဲ့စေဝါတွေလည်းလိုအပ်နေလို့ပြည်တွင်းပြည်ပအလူရှင်တွေအကူအညီပေးစီခြင်းနဲ့လို့ရွာသားတွေကပြောပါတယ်။စစ်တပ်အာဏာသိမ်းပြီး3နှစ်နီးပါးမှာနိုင်ငံတော်ဝန်စစ်ပိဒုက္ခတဲ့နှစ်တသမ6တန်းကျော်အထိရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCHA ကထုတ်ပြန်ထားပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါ